မိုင်းဆွန်ကဓာတ်ပုံကိုကျွန်တော်တို့တိမ်ပြောင်းတာကိုဒီနေ့ကျူတိုရီယယ်ကျွန်တော်ပြပါမယ်အောက်တော့ဓာတ်ပုံတစ်ပုံမှာကောင်းကင်ကသုံးပုံတစ်ပုံပါနေပါဘောနော်အဲ့တော့မိုးအုပ်နေတဲ့နေ့တွေတိမ်မလာနေတွေဆိုရင်ဓာတ်ပုံမကောင်းဘောနော်မကောင်းတော့ကျွန်တော်တိမ်ကိုအစားထိုးတာဆိုတော့ပြပါမယ်ဖုန်းနဲ့ free ရတဲ့ quick shop ဆိုတဲ့ application နဲ့တိမ်ကိုပြောင်းတာကိုလုပ်ပြပါမယ် quick shop application က android မှာလည်းရှိပါတယ် apple store မှာလည်းရှိပါတယ် free beta ပါတယ်အလကား download ရပါတယ်ဒါပေမဲ့အထဲကတချို့အရန်လာတဲ့တိမ်တွေကတော့ဝယ်တော့အောင်ပေါ့နော်မဲ့သူပေးရတဲ့ free တိမ်တွေလည်းတော်တော်ကောင်းပါတယ်အဲကျွန်တော်ဒီပုံကိုဒီပုံဖြစ်အောင်လုပ်ပါမယ်ဒီပုံပြီးသွားရင်ကျွန်တော်ပြောင်းရတဲ့ပုံတွေလည်းဒီဗီဒီယိုထဲမှာပြပြပါမယ်အဆိုရင်ကျွန်တော်တို့ tutorial လောက်လိုက်မယ်လေ quick shop ဆိုတဲ့ application ကိုဖွင့်ပါမယ်ကျွန်တော် allow နေပါမှာပေါ့နော်ပုံတွေရွေးရမှာဆိုတော့ဒီမှာတစ်နှစ်ကို $20 လို့ရည်ထားပါတယ်ကျွန်တော်တို့မဝယ်ပါဘူး continue မနေပါဘူးအပေါ်မှာရှိတဲ့ cross ကိုနေပါမယ်နေမယ်ပေါ့နော်ဒီပုံကိုတောင်းပါမယ်ဒီပုံကိုကျွန်တော်တို့စပြီးအက်တင်ပါပေါ့နော်ထိတ်စုံကျွန်တော် sky ဆိုတဲ့ဒီအောက်က effect လေးကိုနှိပ်ပါမယ် sky ဆိုတဲ့ effect လေးနှိပ်တော့တိမ်တွေပေါ်လာပါတယ်အဲ့တိမ်တွေမှာ star ပါတဲ့ဟာတွေကကျွန်တော်ဝယ်မှသုံးခွင့်ရှိတဲ့ဟာတွေပေါ့နော် star မပါတဲ့ဟာတွေ free ပေးထားပါအဲ့မှာရွေးလဲပေါ့နော်အပေါ်မှာ category အလိုက်ရွေးလို့ရပါတယ် fantasy dark sunset stone night ဆိုပြီးတော့ရွေးလို့ရပါပေါ့နော်အဲ့မှာကျွန်တော်ဒီပုံနဲ့လိုက်ဖက်တဲ့တိမ်ကိုရွေးမယ်ပေါ့နော်ကျွန်တော်ဒီတိမ်ရပူလာမယ်ဒီတိမ်ရပူပြီးတော့ဒီပုံနဲ့ပူလိုက်တယ်ပေါ့နော်ကျွန်တော်ဒီပုံကိုပဲဒီတိမ်ကိုပဲရွေးလိုက်မယ်ကျွန်တော်ဒီတိမ်ကိုပေါ့နော် random ဆိုတဲ့ခလုတ်လေးရှိပါတယ်အဲ့ဒါလေးနှိပ်ပြီးတော့ကျွန်တော်ဒီကြပန်ကြရတဲ့တိမ်ရဲ့ shape ကိုယူမယ်ပေါ့နော်အခုဒီတိမ်ကိုသဘောကျပြီဆိုရင်ကျွန်တော်ဒီကြပန်ကိုရွေးထားပြီးပြီပေါ့နော်ပြီးကျွန်တော်ဒီfeature တို့ horizon တို့ shift တို့ဆက်ပြီးတွားမယ်ပေါ့ပြီးတော့ feeder ကိုလည်းချိန်ပါမယ်ဒီနားလေးမှာပြောင်းပါမှာဒီနားလေးမှာပြီး horizon ကိုလည်းနည်းနည်းလေးပေါ့နော်ကြည့်ကောင်းတော့ညှိပါမယ်ဒါဒီနားမှာဒီတော့ကိုကြည့်ပါဒီမှာတိတာပါလေဘယ်ကကြည့်ကောင်းတဲ့အနေထားကိုပြောင်းလဲပေါ့နော်โอเคဒီသေးဒီသေးကိုလည်းကိုကြိုက်တဲ့အနေထားပေါ့နော်ဟောပြီအဲ့ဆိုရင်ကျွန်တော်ကြိုက်ပြီဆိုရင်အမှန်ချစ်ကိုနှိပ်လို့ရပါပြီပြီးရင်ကျွန်တော်တို့adjust ကိုတွားပါမယ် adjust မှာကျွန်တော်ညှိလို့ရပါဘူးเนาะမကြိုက်သေးရင်လင်းအလင်းအမိန်လေးညှိလို့ရပါတယ်ဒါတော့ရှေ့တော့နောက်ဆိုကိုကြိုက်တဲ့အညီထားလေးကိုရွေးလိုက်ပါ saturation အရင်မတင်ပါနဲ့duration ရမ်းမြိုင်မကောင်းပါဘူး okay ပြီးတော့ကျွန်တော်တို့နောက်ဆုံး crop ပဲပေါ့နော် crop ဒါကျွန်တော်တို့ crop ပဲ crop ဒီမှာ ratio လေးရွေးရပါ ratio လေးကိုကြိုက်တဲ့ size ရွေးရပါနော်3လေးလောက်ပဲယူရင်ကောင်းတယ်အရင်မြင့်တတော်ရူနဲ့ဆိုရင်လူနဲ့ဒီမြင်းချောင်းပေါ့နော်တတော်ရူကိုတဒန်းနဲ့ထားပြီးတော့ထားရင်ပူလာပါပေါ့နော်โอเคဒီကျောင်းနောက်ဆုံးဖေးဒါပေါ့နော်ဖေးဒါမှာကျွန်တော်တို့ဒီကြဲလေးတွေရတော့ကျွန်တော်ဝယ်မှ300ရဟာပေါ့ဒီကြဲမပါရအလွတ်တရတော့ဟို free တွေပေါ့နော်ကိုကြိုက်တဲ့ဖေးဒါကိုတုံးပါနော်
ดีฟีดาวใจว่ะเนี่ยดีฟีดาวนี่อ่อโอเคอ่อไปต่อมั้ยถ้าส่วนยังสกายรีพลีสเมนต์เนี่ยเจอดีอะดัสเมนต์เนี่ยรีชูเนี่ยเปลี่ยนไล่อ่ะเนี่ยปกติอ่ะยังคุณน่ะปกติอ่ะยังกว่าว่ะพี่ยังไม่ว่ะอยู่ป่ะเนาะส่วนยังเจอเซฟได้ป่ะพี่เอ็กซ์โปป่ะเซฟอ่ะมั้ยဒီမှာစေရင်ကျွန်တော်တို့ copy နဲ့ seminar replace နဲ့ seminar ပေါ့နော်ဒီ find type မျိုး japan နဲ့ seminar hcinc နဲ့ seminar ရှိရပေါ့နော် japan နဲ့ save မယ် save copy export ထုတ်မယ်ဆိုရင်ပြီးသွားပါပြီကျွန်တော် gallery ထဲမှာပြန်ကြည့်မယ်ဆိုရင်ရမ်းမိုက်တဲ့ပုံရပါတယ်တော်တော်မိုက်ပါပါပြီဒါပြင်လိုက်တဲ့ပုံမှာဒီပုံကမပြင်ရတဲ့ပုံပေါ့နော်ဒီပုံကနေပုံပြောင်းလိုက်တာပါကိုဖန်နီးနိုင်ဆိုရင်ရှိသလားပို့ပြီးတော့လာပါမှာပေါ့နော်ကျွန်တော်ဒီ crop လောက်တာတွေ adjustment လောက်တာတွေတိမ်ထည့်တာတွေပေါ့နော်ဟုတ်ကဲ့ပြီးပါပြီကျေးဇူးတင်ပါတယ်